首先ヒーター老家だり、ナインゲンイチェナハウニー、バラヒーターリングエリ、エネリーパーティーリングエリスーパーミー、ポジョンサンネティアビームウィニーテイマープチネ、サンワーリネサンアヤニガ、アウサンゴイマ、チッチイボロンキャイマゴチンパーゲバレ、ソヤガムチンパーベ、チェネドリバトンチンパーヤラレ、アタマルチェイメットンヤメ、ポジョンアウサンネティアビームウィニーカラマ、ヒードアロンノチャタチョアラボ、ルレイパゲニエ、ゴンチェズゴ、ヒズルルマティア・シニゼボネ。ホジョアンサンエスワンイリゴ、ルングエルレディピューラセボ、ネペディディガ・ルングエリプバンビ、ティボロンキャンウェゴ・チンパラピテル、コチョトゥイガ・ピョバレ。ホジョアンサンエ、ネティアビ、ノジョタタバチェメジョアベネティアビチェリバ、ピドゥルアロウ、ホジャザタジャパワラボエ、ホジョアンサンエ、ホジドゥリ、ホジドゥリ。ရုပ်ရှင်ဇပ်ဖို့အတင်းတွေဖြစ်ပြီးပထမဆုံးကွင်းဖွင့်မဲ့ဖြစ်ဂီတအတင်းနဲ့မြစ်တာရှင်ပရဟိတတို့ကပထမပွဲစဉ်ကစားခဲ့ပြီးမြစ်တာရှင်ပရဟိတက၅ကိုတကိုရုပ်ရှင်စီယုံနဲ့နိုင်ငံကြီးအကျဉ်းသားတို့ရဲ့ဒုတိယပွဲစဉ်မှာရုပ်ရှင်စီယုံက၄ကိုတကိုနဲ့နိုင်ရခဲ့ပါတယ်။ဘူဂျုံအောင်ဆန်းရဲ့ကျေးဇူးတွေကိုအခုလိုအောက်မေ့ပြီးအထိမ့်မှတ်ပွဲတွေလုပ်နေချိန်မှာပြည်သူတွေကပြည်သူတယောက်အနေနဲ့ရှားပြေးပွဲမှာပါဝင်ရတာကိုဝမ်းပါတယ်လို့တေယုတ်ဆောင်ထွန်းတော်ကပြောပါရယ်ဒီနေ့ပွဲပြီးလို့နောက်နေ့တွေမှာဟီးထွက်ဖို့ရှိတာကြောင့်ပါဝင်ကစားဖို့မတေချာဘူးလို့လည်းသူကဆိုပါရယ်အခုလိုအောင်းမိပြီးတော့အထိမ့်မဲ့ပွဲပြီးလို့တယ်တနိုင်ငံလုံးကလည်းချစ်ခင်မြတ်နိုးတဲ့ပုဂ္ဂိုလ်ဖြစ်နေရယ်ဆိုတော့ကျွန်တော်ကိုယ်တိုင်လည်းအဲ့ဒီဒီပြည်သူတွေကပြည်သူတယောက်ဖြစ်တဲ့အတွက်ဝမ်းသာပါရယ်ကျွန်တော်ကတော့ဒီတပွဲတော့တေချာတယ်နောက်ပွဲကျခီးထွက်စရာရှိရယ်ဒါပေမဲ့တိတ်တော့ဘာမှမပြောသေးဘူးကချစ်ကြည်ရေးဘောလုံးပွဲရဲ့ပထမနဲ့ဒုတိယစုကိုတော့ဘူဂျော့အောင်ဆန်းနှစ်တရာပြည့်မှတ်တရာတစ်စိတ်ကိုချင်းမြန်မာဖြစ်ပြီးဘောလူပွဲကိုတော့ February 9ရက်နေ့ကျရင်အောင်စန်းကွင်းမှာကျင်းပမယ်လို့ဆိုပါရယ်လက်ရှိမြန်မာစစ်တပ်နဲ့အစိုးရခေါင်းဆောင်တွေဟာတက်မတော်ရဲ့ဖခင်ကဘူချုပ်အောင်စန်းမှာလို့ပြောနေပြီးမဲ့ဘူချုပ်ရဲ့ရာပြည့်ခန်းနာကိုကိုရိုင်းကြီးတက်ပေးဖို့လိုအပ်တဲ့အကြောင်းသူတို့ဝတရားပြက်ကွက်လို့အခုလိုကျန်တဲ့သူတွေကျင်းပနေရတာပါလို့ကိုကျော်ထွေးကဆိုပါရယ်လက်ရှိအစိုးရကောတက်မတော်ခေါင်းဆောင်တွေဟာဘူဂျုံအောင်ဆန်းကသူတပ်မတော်ရဲ့ဖခင်မှာလို့သိပ္ပီပြောနေပေမဲ့ဘူဂျုံအောင်ဆန်းရဲ့နှစ်တရာပြည့်ကန္တာကြီးသူ့ကိုယ်တိုင်ကကြီးကျက်ပြီးကျင်းပပြီးပို့သွားပါတယ်သူတို့ပြက်ကွက်နေတဲ့အတွက်သူတို့တွေကနေပြီးတော့ပတ်တရားတွေနဲ့ပူပေါင်းပြီးတော့သူတို့ဘူဂျုံအောင်ဆန်းမှတ်ရပြီးတော့ကျင်းပနေပါတယ်